မင်္ဂလာပါဆီယမကတော့တကုံတက်သူရုက္ခဗီဒာဌာနမှာတာဝန်ထမ်းဆောင်နေတဲ့ကတိကဒေါက်တာဒေါ်လေးလေးမင်းဖြစ်ပါတယ်ဆရာမဒီနေ့ပို့ချမယ့်သင်ခန်းစာကတော့ရုက္ခဗေဒအထူးပြုဒုတိယနေ့အကြောင်းသူအကြောင်းသားများအတွက် Board 2109 Horticulture ဘာသာရေးဖြစ်ပါတယ်။ဒီဘာသာရေးမှာပါဝင်တဲ့ Classification of Horticulture အကြောင်းကိုပြောမှာဖြစ်ပါတယ်။Classification of Horticulture Tropical ဒေသမှာရှိတဲ့အပင် plant မျိုးစိတ်တွေဟာဆိုလို့ရှိရင် Horticulture တဲ့ plant မျိုးစိတ်တွေဟာ Temperate Country မှာရှိတဲ့ plant မျိုးစိတ်တွေထက်ပိုပြီးတော့များပြားပါတယ်။ဘာကြောင့်လဲဆိုရင်သူတို့မှာအဲ့ဒီတိုင်းပြည်တွေမှာ extreme in temperature ဆိုတဲ့အပူချိန်စွန့်ရောက်မှုများမရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ With the diversity and number of horticultural plant horticultural plant တွေရဲ့အရေအတွက်တွေနဲ့မျိုးကွဲတွေများပြားမှုကြောင့်ဒီ classification ဆိုတဲ့အပင်များကိုအမျိုးအစားခွဲခြားဖို့ system of classification ဆိုတဲ့စနစ်ကပေါ်ပေါက်လာပါတယ်။ There are several system of classification advocated.Several system or classification ဆိုပြီးတော့သူက classification လုပ်ဖို့အတွက်ပင်များကိုမျိုးစားခွဲဖို့အတွက် system တွေများပြားစွာရှိပါတယ် All these can broadly classify into any system တွေထဲကမှထပ်ပြီးတော့မျိုးစားခွဲလိုက်တဲ့အခါမှာ botanical system and horticultural system ဆိုပြီးတော့ညာနှစ်ခုရရှိပါတယ်ဒီနေ့ပြောမှာကတော့ horticultural system အကြောင်းဖြစ်ပါတယ်Horticultural system of classification ကို functional system လို့လည်းခေါ်ပါတယ်။ဒီ horticultural system ကဘယ်ပေါ်မှာအခြေခံထားလဲဆိုရင်အချို့သောလက္ခဏာရများအပင်များမှာရှိတဲ့အချို့သောလက္ခဏာမျိုးများပေါ်မှာအခြေခံထားပြီးတော့ that will make the grouping ဒီလက္ခဏာရတွေနဲ့ပဲအပင်များကိုအုပ်စုခွဲပါတယ်။အဲ့ဒီလိုမျိုးအုပ်စုတွေကိုတည်ခြင်းအပြင်အဲ့ဒီအထဲမှာပါတဲ့အပင်တွေတပင်ချင်းစီတပင်ချင်းစီဟာဘာရည်ရွယ်ချက်နဲ့အတူဘယ်လိုနေရာမှာအသုံးဝင်လဲဆိုတာကိုဖော်ပြနိုင်ပါတယ်။ It will be convenient to have grouping တကယ်လို့ဒီလိုမျိုးအုပ်စုဖွဲ့ခြင်းတွေဟာ horticultural system နဲ့အုပ်စုဖွဲ့တဲ့အတွက်ပိုပြီးတော့အဆင်ပြေလွယ်ကူပါတယ်။ဘာကြောင့်မို့လဲဆိုရင်ဒီ system ဟာသူဟာအပင်များရဲ့သဘာဝအပင်များကိုစိုက်ပျိုးပုံအဲ့ဒီအပင်များရဲ့ဘယ်နှမအသုံးဝင်လဲဘယ်နေရာမှာအသုံးဝင်လဲအဲ့ဒီအပင်တွေရဲ့ပေါက်ရောက်ကြီးထွားတဲ့လေအထတွေပုံမူတည်ပြီးတော့ခွဲနိုင်တဲ့အတွက် horticultural system နဲ့အုပ်စုဖွဲ့ခြင်းဟာလွယ်ကူအဆင်ပြေပါတယ်။ Plant are grouped by variouscommon characteristic အပင်များကိုအုပ်စုခွဲတဲ့အခါမှာသူတို့မှာရှိတဲ့ပိုင်ဆိုင်တဲ့အမျိုးမျိုးသောတူညီတဲ့လက္ခဏာရပ်တွေနဲ့အတူအပင်တွေကိုအုပ်စုခွဲရပါတယ်။သူတို့ဒီအချင်းချင်းဘယ်နေရာတွေမှာတူတဲ့နေရာလေးတွေအချို့ရှိပါတယ်။အဲ့ဒါကတော့တူညီတဲ့ ecological adaptation ဂေဟဗေဒဆိုင်ရာလက်ရောညီထွေမှု cultural requirement ဆိုတဲ့စိုက်ပျိုးရေးဆိုင်ရာလိုအပ်ချက်တွေဒါတွေဟာသူတို့အတွက်တူညီတာတွေအချင်းချင်းရှိတဲ့အတွက်သူတို့ကိုအုပ်စုခွဲလို့ရပါတယ်။ဥပမာအပြင် shape plant လို့ဆိုလိုက်တာနဲ့အဲ့ဒီမှာပါဝင်တဲ့အပင်ဘယ်အပင်ကိုညွှန်းသွားလဲဆိုရင်ဒီအပင်တွေဟာ various level of shape level အမျိုးမျိုးကိုခံနိုင်ရည်ရှိတယ်ဆိုတာကိုညွှန်ပြနိုင်ပါတယ် shape plant လို့ဆိုတာနဲ့ zero အုပ်စုထဲမှာပါတယ်ဆိုတာနဲ့အဲ့ဒီကအပင်တွေဟာရေရရှိမှု irrigation less supplemented ဆိုတာရေရရှိမှုအနည်းငယ်သာလိုအပ်တဲ့အပင်တွေဆိုတာကိုသိနိုင်ပါတယ်Some common classification အချို့သောအသုံးများတဲ့ classification တွေပေါ့ horticulture နဲ့ပတ်သက်ပြီးတော့အချို့သောအသုံးများတဲ့ classification တွေကတော့ခုနှမျိုးရှိပါတယ်။အဲ့ဒါကတော့ classification by user ဆိုတာကတော့အပင်များရဲ့အသုံးပြုမှုအပင်များရဲ့ဘယ်ပိုင်းကိုအသုံးပြုမလဲ။အဲ့ဒါပေါ်မှာအခြေခံပြီးအမျိုးအစားခွဲခြားခြင်း classification by elevation and plant life ဆိုအပင်များရဲ့အမြင့်အလိုက်မြင့်နေတာသူမြင်ဥမာပင်လေရင်မြင့်တာမြင်တဲ့ဘလောက်မြင့်မှာပေါ့အဲ့ဒီအမြင့်အလိုက်ပင်ရဲ့တက်တန်းစုံတွေဘယ်လိုကွဲပြားလဲအဲ့ဒါကိုကြည့်ပြီးတော့လဲမျိုးစားခွဲခြားတာ classification by climatic requirement ဘယ်လိုရာသီဥတုမျိုးကိုလိုအပ်တဲ့အပင်တွေလဲအဲ့ဒါကိုကြည့်ပြီးတော့လဲမျိုးစားခွဲခြားမယ် classification by ecological adaptation အပင်များရဲ့ဂေဟဗေဒဆိုင်ရာလက်ရောညီထွေတဲ့အချက်တွေပေါ်ကြည့်ပြီးတော့လဲမျိုးစားခွဲခြားမယ် classification by stand and leaf texture ပင်စည်များအရွယ်များရဲ့အနုချောအကြံအချောကိုကြည့်ပြီးတော့လဲမျိုးစားခွဲခြားမယ်အပင်များရဲ့ grow habit ဆိုကြည်ထွားပေါက်ရောက်တဲ့သဘာဝကိုကြည့်ပြီးတော့လဲအမျိုးအစားခွဲခြားနိုင်ပါတယ်။အဲ့ဒီအပင်တွေရဲ့ဇီဝစုံဝန်းတွေပေါ်မှာမူတည်ပြီးတော့လဲအပင်များကိုအမျိုးအစားခွဲခြားနိုင်ပါတယ်။ဒီလိုနည်းတွေနဲ့ classification ခုနှစ်မျိုးရှိတဲ့အထက်က classification by ecological adaptation ရဲ့ဒီနေ့မှာ classification by life span ရဲ့ကိုနှစ်ခုကိုပြောမှာဖြစ်ပါတယ်။
classification မှာ ecological adaptation ecological adaptation နဲ့ပတ်သက်ပြီးတော့သုံးနှုန်းနဲ့အသုံးနှုန်းတွေနဲ့ဒီဥပမာအချို့ကိုဥပမာပေးထားတဲ့အပြင်အချို့ကိုပေါ်ပြထားပါတယ် alpine plant alpine plant တွေဟာ totally the short growing season ရှင်သန်ပေါက်ရောက်တဲ့ရာသီဥတုသူတို့အတွက်ရှင်သန်ပေါက်ရောက်တဲ့ရာသီဥတုဟာတိုတောင်းပါတယ်အဲ့ဒါကိုသူတို့ကခံနိုင်ရရှိတယ်ဒါအပြင်အဲ့ဒီပင်လယ်ရင်နဲ့နာပြင်အထက်တောင်ထိပ်တွေမြင်မာတဲ့တောင်ထိပ်တွေပေါ်မှာတိုက်တဲ့လေတွေအဲ့မှာရှိတဲ့အေးတဲ့ရာသီဥတုဒဏ်တွေကိုလည်းသူတို့အားခံနိုင်ရှိပါတယ်။နောက်ပြီးသူတို့ကိုအထူးသဖြင့်သူတို့ဒီ low growing ဆိုတဲ့အပင်မြင့်နေမရှိပါဘူး။အပင်နှိမ့်နေပဲရှိပါတယ်။ alpine plant အုပ်စုမှာတော့ရွက်တရားသေးငယ်ပြီးတော့ perennial နှစ်ရှိခံပင်တွေဖြစ်ပါတယ်။သူတို့အပင်တွေဟာဘလောက်ကူလဲဆိုရင်ဒီအပင်တွေရဲ့အမြင့်နေအကုန်လုံးကိုနှင်းနေတာတစ်ခါတည်းရန်မှာဖုံးအုပ်နိုင်ပါတယ်။နှင်းကြမှုတွေနဲ့အတူဖုံးအုပ်ထားတာတွေ့ရပါတယ်။prairie plant prairie plant ကတော့သူဟာ plain ဆိုတဲ့မြေပြန့်ဒေသတွေမှာပေါက်ပါတယ်အထူးသဖြင့်တော့မြေအောင်ကြီးကိုဓာတ်ရိုက်ရတဲ့နေရာတွေလေတိုက်ခတ်မှုတွေဓာတ်ရိုက်ရတဲ့နေရာတွေမှာလျော်ညီတွေပေါက်နိုင်ပါတယ်သူတို့ဟာဆိုလို့ရှိရင် classification into dry massive and wet prairie ဆိုပြီးတော့သုံးမျိုးထပ်ခွဲထားတာကိုတွေ့ရပါတယ် dry prairie ကတော့ခြောက်သွေ့တဲ့အနေအထားကိုတွေ့ရပါတယ်ခြောက်သွေ့တဲ့အပင်တွေကစိမ့်ဆိုတိတ်မရှိဘူး massive prairie မှာတော့ဆူဆူမှုအနည်းငယ်ရတဲ့အတွက်ရတဲ့နေရာရတဲ့ကွင်းပြင်တွေမှာပေါက်တာတဲ့အတွက်မြေပြန့်နေမှာပေါက်လို့ဒီပင်နေရာနဲ့ငယ်စိမ့်ဆိုပါတယ် dry massive prairie တော့သူက massive prairie နဲ့လည်းခက်ဆင်ဆင်ဖြစ်ပါတယ် dry prairie လောက်လည်းမချဘူးဒါပေမဲ့ massive prairie လောက်လည်းတိတ်ပြီးတော့မဆွတ်ဆွတ်တဲ့နေရာတွေမှာပေါက်တာပါဆွတ်ဆွမှုရှိတဲ့နေရာတွေမှာပေါက်တာပါ wet prairie ကတော့သူကတော့ရေဓာတ်လည်းရှိတဲ့နေရာတွေမှာပေါက်တာဖြစ်ပါတယ်ဆိုတဲ့ရှိတဲ့နေရာတွေမှာwoodland plant တွေကတော့သူတို့ကတော့ low light condition အလင်းရောင်ပမာဏအနည်းငယ်ပဲရတဲ့နေရာတွေမှာလက်ရောညီတွေပေါက်နိုင်ပြီးတော့သူတို့ပေါက်တဲ့မြေကြီးတွေအားဆိုရင်လည်း organic matter တွေပေါ်ကျယ်ဝနေတာကိုတွေ့ရပါတယ်အဲ့လိုနေရာတွေမှာလက်ရောညီတွေပေါက်တာဖြစ်ပါတယ် typically ထူးသဖြင့်တော့သူတို့ဟာ woodland plant တွေကအရွက်တရားကြီးမားပြီးတော့ပန်းပွင့်လေးတွေဟာတင်းငယ်တာကိုတွေ့ရပါတယ် woodland plant ကတော့စင်ဆက်မပြတ် continuously moisture condition ဆူဆွတ်နေတဲ့စင်ဆက်မပြတ်ဆူဆွတ်နေတဲ့မြေကြီးအခြေအနေကိုခံနိုင်ရရှိပြီးတော့ညွန်အိုင်တို့ရေအိုင်တို့မှာလည်းပေါက်နိုင်ပါတယ် play a primary role in water quality water quality ကိုကောင်းအောင်ပြုလုပ်ပေးတဲ့ကဏ္ဍအနေနဲ့ပြုလုပ်ပေးနိုင်တယ်ဘယ်လိုလုပ်ပေးလဲဆိုရင်သူဟာ water borne pollutant ဆိုတဲ့ရေထဲမှာပေါက်ရောက်နေတဲ့ညစ်ညမ်းနေတဲ့အညစ်အကြေးဖြစ်စေတဲ့အညစ်အကြေးတွေကိုစစ်ထုတ်နိုင်တဲ့ system တစ်ခုအနေနဲ့လုံဆောင်ပေးနိုင်ပါတယ် filtery system အနေနဲ့လုံဆောင်ပေးနိုင်ပါတယ် zero plant ဆိုတာကတော့ tolerate ခံနိုင်ရရှိပါတယ်ဘလူးချင်းတွေကိုလည်းဆိုရင်ရေနှဲငယ်ပဲရရှိတဲ့အခြေအနေအလင်းရောင်တောက်တောက်ပပရနေတဲ့နေရာတွေနောက်ပြီးရင် warm temperature ဆိုတဲ့အပူချိန်နှွေးထွေးစွာရတဲ့နေရာတွေမှာခန္ဓာရည်ရှိပြီးပေါက်နိုင်တဲ့ပင်တွေကို zero plant လို့ခေါ်ပါတယ်။ဘာကြောင့်လဲဆိုရင်တို့မှာ variety of adaptation ဆိုတဲ့လက်ရောညီတွေနိုင်တဲ့အချက်တွေမျိုးစုံပိုင်ဆိုင်လို့ဖြစ်ပါတယ်။အဲ့ဒါကတော့တို့ရဲ့အရွက်တရားဆိုရင်ထူတယ်၊ဝက်စီဖျောင်းနေပါတယ်၊ fleshy အသားထူတဲ့အရွက်တွေဖြစ်ပါတယ်။ hairy leaf ကဆိုတဲ့အရွက်တွေမှာအမွေးတွေလည်းရှိတတ်ပါတယ်။တချို့အရွက်တွေကတော့သေးငယ်ပြီးချင်းမြောင်းတဲ့အရွက်တွေလည်းရှိတတ်ပါတယ်။ tail root တို့မှာဆိုလို့ရှိရင်ရေတောက်မြစ်တွေရှိတယ်၊ succulent stand ဆိုတဲ့ပင်စီတွေမှာဆိုလို့ရှိရင်ရေဓာတ်ကိုတိုးလောင်ထားနိုင်တဲ့ပင်စီမျိုးတွေရှိပါတယ်။ succulent stand တွေရှိတယ်။ဒါကတော့ zero plant ရဲ့ပုံချို့ဖြစ်ပါတယ်။native indigenous plant ဆိုတော့ plant adapted to a given area during defined time period သတ်မှတ်ထားတဲ့အချိန်ကာလတစ်ခုအတွင်းတွင်မှာသူပေါက်ရောက်ဖို့ရရှိထားတဲ့နေရာမှာလက်ရောညီထွေပေါက်ရောက်နိုင်တဲ့အပင်ကို native plant လို့ဆိုပြီးတော့ native ဆိုတဲ့ဝေါ်ဟာရကိုတော့ should not refer မညွှန်းဆိုပါဘူး political boundary နေရာဒေသနယ်နိမိတ်တွေကိုပြောတာမဟုတ်ဘူးဥပမာ state ပြည်နယ်တွေ country တွေအလိုက်သတ်မှတ်ထားတာမဟုတ်ပါဘူး native ဆိုတာမညွှန်းဆိုပါဘူး ecological habitat ဆိုတဲ့အပင်တွေအတွက်ဂေဟဗေဒဆိုင်ရာပေါက်ရောက်နိုင်တဲ့နေရာတွေဟူတာဆိုလိုတာဖြစ်ပါတယ်အဲ့ဒါကလည်းအချိန်ကိုတိတိကျကျသတ်မှတ်ထားဒီပြောတာဖြစ်ပါတယ်။ဘာကြောင့်မို့လဲဆိုရင်ပတ်ဝန်းကျင်ကမ္ဘာပတ်ဝန်းကျင်ကြီးဟာ change ပြောင်းလဲနေတဲ့ in an ongoing process စဉ်ဆက်မပြတ်ပြောင်းလဲနေတာဖြစ်ပါတယ်။ဘယ်ပေါ်မှာအခြေခံလဲဆိုရင်ကမ္ဘာလုံးဆိုင်ရာရာသီဥတုနဲ့ပတ်သက်တဲ့အဖြစ်အပျက်တွေရဲ့ activity or living organism including humankind ဆိုတဲ့လူအပါဝင်သက်ရှိအားလုံးရဲ့လှုပ်ဆောင်ချက်တွေကြောင့်ဒီပတ်ဝန်းကျင်ဆိုင်ရာပြောင်းလဲမှုတွေဟာစဉ်ဆက်မပြတ်ဖြစ်နေတဲ့အတွက်သူဟာဒီ native plant အကြောင်းပြောမယ်ဆိုရင်ချိန်ကာလကိုလည်းတိကျကျသတ်မှတ်ရသလိုပေါက်ရောက်နေတဲ့နေရာနဲ့ရှင်တွဲပြီးတော့ပေါ်ပြရတာဖြစ်ပါတယ် Adapter or introduce plant ကတော့သူတို့ဟာ reliably grow well in a given habitat သူတို့ပေါက်ရောက်ဖို့ပေါက်ရောက်နေတဲ့နေရာ
ပေါက်ရောက်ဖို့ရရှိထားတဲ့နေရာပေါက်ရောက်တဲ့နေရာမှာပဲကောင်းစွာရှင်သန်ပေါက်ရောက်နေပါတယ် without specific attention from human လူတွေရဲ့အထူးတလည်လူစိတ်စရာကိုလည်းမလိုအပ်ပါဘူး။ဘာတွေနဲ့ပတ်သက်ပြီးတော့လဲဆိုရင်ဥပမာဆောင်းတွေမှာဆိုရင် winter production ဆောင်းရသည်နဲ့ပတ်သက်တဲ့ဒဏ်တွေကိုကာကွယ်ပေးရခြင်း soil amendment မြေကြီးများကိုပြုပြင်ပြင်ဆင်ပေးရခြင်း pest production ပိုးမွှားအန္တရာယ်ကာကွယ်ပေးရခြင်း water ရေသွင်းရေထိုးဆိုတဲ့ရေနဲ့ပတ်သက်တဲ့အလုပ်တွေပြုလုပ်ပေးရခြင်းတွေမလိုအပ်ပါဘူး။အဲဒါကြောင့်မို့လို့ဒီအပင်တွေကို consider to be low maintenance plan ပြုပြင်ထိန်းသိမ်းရတာနည်းပါတဲ့အပင်များဆိုပြီးတော့လည်းသတ်မှတ်ထားပါတယ်။အခုခါမှာတော့ classification by lifespan အကြောင်းကိုပြောပါမယ်။ From a horticultural perspective horticultural ရှုထောင့်မှာကြည့်မယ်ဆိုရင်တော့ lifespan ဆိုတဲ့ဇီဝဇဝံဆိုတာ climate and uses ဆိုတဲ့ရာသီဥတုနဲ့အတူအသုံးဝင်မှုတွေနဲ့ပါရှင်တွဲဖြစ်ပေါ်နေတဲ့ဖြစ်စဉ်ဖြစ်ပါတယ်။ annual ဆိုတဲ့တရာသီခံအပင်ဟာသူတို့ရဲ့ life cycle ဘဝဇဝံဥပမာ seedling ကနေအစ်ပင်ပေါက်ကနေအစ်ရတဲ့အထိမျိုးစေ့ပြောင်းရတဲ့အထိဖြစ်စဉ်ကိုသူက within the growing season growing season တစ်ခုအတွင်းမှာပဲဖြစ်ပေါ်ပါတယ်ပြီးမြောက်ပါတယ် annual annual မှာဒါကြောင့်မို့လို့ summer annual နဲ့ winter annual ဆိုပြီးတော့နှစ်ခုခွဲတာတွေ့ရပါတယ် summer annual မှာတော့အစ်လေးတွေဟာ germinate ဖြစ်ပါတယ်ဘယ်အချိန်မှလဲဆို separate နွေဦးကနေ complete flowering and seed production by fall စောင်းဦးရာသီမှာဆိုရင်တော့သူတို့ဟာပန်းပွင့်ခြင်းနဲ့အစစ်ထုတ်လုပ်ခြင်းတွေကိုပြုလုပ်နိုင်ပါပြီ။ဒါကြောင့်မို့လို့ပြီးရင်သူတို့ဟာအပင်တွေဟာတည်ဆုံသွားပါတယ်။ Growing season တွေကိုပြောမယ်ဆိုရင်သူတို့ရဲ့ growing season က spring to fall ဖြစ်ပါတယ်။ဥပမာ Morigo, Avero, Squash နဲ့ Crocus တို့ဖြစ်ပါတယ်။winter annual အကြောင်းကိုပြောမယ်ဆိုရင် winter annual ရဲ့အစစ်တွေဟာဘယ်ချိန်မှာအပင်ပေါက်လဲဆိုတော့ fall ဆိုတော့စောင်းဦးမှာအပင်ပေါက်ပြီးတော့ပန်းပွင့်ခြင်းနဲ့အစစ်ဖြစ်ပေါ်ခြင်းတွေကတော့ spring ဆိုတဲ့ຫນွေဦးမှာဖြစ်ပေါ်ပြီးတော့အပင်တွေဟာတည်ဆုံသွားပါမယ်။ဒါကြောင့်သူတို့ရဲ့ growing season ကိုပြောရင်တော့ fall to summer လို့ပြောပါတယ်။ winter wheat annual bluegrass မှာအစ်စမအနေနဲ့ပြီးထားပါတယ်။ many wheat in law မြက်ခင်းမြေနေမှာပေါက်တဲ့ပန်းဝင်အများစုဖြစ်တဲ့ chickweed တို့ annual bluegrass တို့ကတော့ winter annual ဖြစ်ပါတယ်။ဘိုင်းနီယားကြောင့်ပြောမယ်ဘိုင်းနီယားတွေကတော့သူတို့ရဲ့ life cycle ကို two growing season နော် growing season နှစ်ခုအတော်အတွင်းမှာပြီးပါတယ်သူတို့ရဲ့အစိတ်တွေအညောက်ပေါက်ချင်းဟာဆိုလို့ရှိရင်ပထမ growing season မှာဖြစ်ပြီးတော့ first growing season မှာဖြစ်ပြီးတော့ over winter restoring root or bulb တွေရော first summer ဆိုတဲ့နွေရာသီအစောပိုင်းမှာဖြစ်ပါတယ် quite often they maintain it သူတို့ဟာ roses grow habitat ဆိုတဲ့ habitat ကြီးထွားပေါက်ရမှုအလေးအထားကိုလည်းထိန်းသိမ်းထားပါတယ်အဲ့ဒါကို first season ပထမရာသီမှာထိန်းသိမ်းထားတယ်ဆိုလိုတာကတော့ပထမရာသီမှာအရွက်တွေဟာ basal အနေနဲ့အရွက်အားလုံးအရင်ထွက်ပါ flower and deploy the second summer နွေရာသီနှောင်းပိုင်းမှာတော့သူကအစိတ်တွေပန်းပွင့်ခြင်းတွေအစိတ်တွေဖြစ်ပေါ်မှုတွေဇတိုက်ဖြစ်ပေါ်ပြီးတော့အပင်ဟာတည်ဆုံသွားပါမယ်Many pioneer flower species pioneer flower အများစုဟာမျိုးစေ့တည်နိုင်ပါတယ် giving them now ပြီးရင်သူတို့ဟာ perennial ဆိုတဲ့နှစ်ရှည်ခံတဲ့ grow habitat ကြီးထွားမှုသဘာဝနှစ်ရှည်ခံပင်တွေကြီးထွားမှုသဘာဝကိုပါပေးနိုင်ပါတယ် in the garden setting ဥယျာဉ်စိုက်ပျိုးခြင်းတွေမှာတော့ pioneer အများစုတွေကို annual ဖြစ်နေပဲစိုက်ပါတယ်ဘာကြောင့်လဲဆိုရင် carrot တို့ onion တို့ beet တို့ကိုဆိုလို့ရှိရင်လူတွေဟာအပွင့်တွေကိုအထီရအောင်စိုက်မှာတဲ့ root တွေမှာပဲစအဓိကထားပြီးစသုံးတာဖြစ်တဲ့အတွက်သူတို့ annual အနေနဲ့ပဲစိုက်တာဖြစ်ပါတယ်အမှန်တော့သူတို့က pioneer တွေပါ sun pioneer flower အချို့သော pioneer flower တွေကိုတော့ short lip perennial ဆိုတဲ့တက်တန်းတူတဲ့နှစ်ရှည်ခံပင်များအနေနဲ့စိုက်ပါတယ်အဲ့ဒါကတော့ Hollywood ပင်တွေဖြစ်ပါတယ် perennial perennial ကတော့ growing season တွေအများစွာကိုအသက်ရှင်ပေါက်ရောက်နိုင်ပါတယ်သူတို့ဟာ growing season တစ်ခုနဲ့တစ်ခုကြားမှာရှိတဲ့ dormancy ဆိုတဲ့နားနေတဲ့ကာလအတွင်းမှာတော့အသက်ရှင်သန်နိုင်ပါတယ်သူတို့ကိုမျိုးပွားယူမယ်ဆိုရင်တော့သူတို့ root system ကလည်းမျိုးပွားယူနိုင်တယ်လို့ bud တွေ protected bud တွေကနေပြီးတော့ပါလဲမျိုးပွားယူနိုင်တယ်ဒါအပြင်အစ်စ်တွေကပါမျိုးပွားယူနိုင်ပါတယ် perennial မှာဆိုလို့ရှိရင် harvest year perennial spring ephemeral နဲ့ woody perennial ဆိုပြီးသုံးမျိုးခွဲပါတယ်Harvestia perennia ကတော့ over wintering woody tissue ဆိုတဲ့တစ်ပါတဲ့ဆဲအစုဝေးတွေဟာအပင်ရဲ့ရှု၊လေပေါ်ပိုင်းရဲ့အောက်ခြေကနေပြီးတော့မှထွက်လာတယ်။ဒါမှမဟုတ်လို့ရှိရင်လည်းသူတို့ဟာ underground storage structure ဆိုတဲ့မြေအောက်ကတိုးလောင်နိုင်တဲ့ဒီ organ လေးတွေကနေပြီးတော့မှ new stem ပစ္စည်းအသစ်တွေကိုထုတ်လုပ်ပေးခြင်းဖြင့်အပင်အသစ်တွေထပ်ရရှိပါမယ်။အဲ့ဒါကတော့ pioneer နဲ့ hoster ပင်တွေဖြစ်ပါတယ်။Spring ephemeral ကတော့သူတို့ဟာဆိုလို့ရှိရင်ပုံမှန်အားဖြင့် short growing season သူတို့ရဲ့ပေါက်ရောက်တဲ့ရာသီကာလလေးကခဏလေးပဲဖြစ်ပါတယ်ဒါပေမဲ့သူတို့ပေါက်ရောက်ရမယ့်ရာသီကိုပြန်ရောက်လာရင် next season ကိုပြန်ရောက်လာရင်တော့သူတို့ဟာ underground storage organ ကအပင်အသစ်တွေထပ်ပြီးတော့ပြန်ပေါက်ပါမယ်အဲ့ဒါကတော့ bleeding heart နဲ့ daffodil ဖြစ်ပါတယ်
ဝူရီပယ်ရနီယယ်ဝူရီပယ်ရနီယယ်ကတော့ double over wintering tissue တွေဟာအလောင်းဝူရီစတန်ဆိုတဲ့တက်သားမာတဲ့ပင်စီတစ်လျှောက်မှာဒီ over wintering tissue လေးတွေဖြစ်ပေါ်လာတယ်ဘက်တီးရာနေပြီးတော့မှလည်းဖြစ်ပေါ်လာပြီးတော့အဲ့ဒါတွေကတော့ Colorado နိုင်ငံမှာပေါက်ရောက်နေတဲ့ tree အများစုနဲ့ shrub အများစုကိုဥပမာအနေနဲ့ပေးထားပါတယ် combination plants are usually classified as annual perennial နဲ့ perennial ဆိုပြီးသုံးမျိုးခွဲတဲ့အခါမှာဘယ်ပေါ်မှာအခြေခံခွဲလဲဆိုရင်အဲ့ဒီအပင်လေးရဲ့အစိတ်ပိုင်းတွေဟာဘယ်လောက်ကြာအောင် longest အကြာရှည်ဆုံးအသက်ရှင်နိုင်လဲပုံမှာအခြေခံပြီးတော့ခွဲခြင်းဖြင့် annual biennial ဆို perennial ဆိုပြီးသုံးမျိုးရရှိပါမယ် annual ကတော့တရာသီခံပင်မှာ biennial ကတော့နှစ်ရာသီခံပင်မှာ perennial ကတော့နှစ်ရှည်ခံပင်ဖြစ်ပါတယ်ဥပမာအားဖြင့်တော့ raspberry အပင်ရဲ့raspberry ပင်ရဲ့ကိန်းကိုလိုချင်ရင် biennial အနေနဲ့စိုက်ပြီးတော့သူ့ရဲ့ root ကိုလိုချင်ရင်တော့ perennial နှစ်ရှည်ခံပင်အနေနဲ့စိုက်ရမှာဖြစ်ပါတယ်ခုလိုနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဒါကတော့ true or false တွေပါအကြောင်းသူအကြောင်းသားများလေ့ကျင့်လို့ရအောင်ပေးထားတာဖြစ်ပါတယ်ဒါကတော့ completion question တွေပါဒါကတော့ short question များဖြစ်ပါတယ်အဖြေများကလည်းထဲမှာပါပြီးသားဖြစ်ပါတယ်ဒီကျေပြောပြရတဲ့ဘိုင်းမှာ long question များကိုလည်းပေးထားပါတယ်အခုလိုနားထောင်ပြီးတဲ့အတွက်ကျေးဇူးတင်စကားထပ်ပြောပါမယ်ဒါအဖြေများဖြစ်ပါတယ် true or false နဲ့ completion ဒါကတော့ကျေးဇူးတင်ကြောင်းအင်္ဂလိပ်လေးနဲ့ကြာအောင်ကျေးဇူးတင်ပါတယ်